တန်ဖိုးနားမလဲသူလက်ထဲဝဲဆိုတဲ့အကောင်းစနဲ့ဟောပါမယ်။လောကမှာတန်ဖိုးရှိသောအရာတွေအများကြီးရှိတယ်။ရုပ်ဝတ္ထုပစ္စည်းများဆိုလို့ရှိရင်အဆောက်အဦတွေ၊ကြောင်းမြတ်ရတနာတွေစသည်ဖြင့်။အိမ်တွေထိထွေးလို့မရတဲ့အရာတွေထဲမှာဆိုလို့ရှိရင်ပညာရေးတွေ၊မေတ္တာတွေ၊ချစ်ချင်းတရားတွေ၊သစ္စာတရားတွေအဲဒီလိုရှိတယ်။အဲ့တော့အဲ့ဒီလိုတန်ဖိုးရှိသောအရာများလူဆိုရင်လည်းမေတ္တာရှိသောသူကိုယ်ပေါ်မှာမေတ္တာရှိတဲ့သူကိုယ်ပေါ်မှာစေတနာရှိတဲ့သူကိုယ်ကိုမြေတော်မြောက်ပေးသူစသဖြင့်ကိုယ်အတွက်တန်ဖိုးမဖြတ်နိုင်တဲ့သူတွေရှိတယ်။သို့တော်လည်းပဲအဲ့ဒီတန်ဖိုးဆိုတဲ့အရာတွေကတန်ဖိုးနားမလည်သူတွေရဲ့လက်ထဲမှာတော့ဖွဲစကွဲလောက်ပဲဖြစ်သွားတတ်တယ်။ဘလောက်ပဲမေတ္တာတွေပေးပေးအဲ့ဒီမေတ္တာတန်ဖိုးကိုတန်ဖိုးမထားဘဲနဲ့မတိမဲမြင်ပြုတတ်တယ်။ဘလောက်ပဲစေတနာတွေကောင်းလို့ဘဝကိုလမ်းမှန်တက်မှတ်ပေးတက်မှတ်ပေးအဲ့တက်မှတ်ပေးတဲ့သူကိုချုပ်ချယ်တယ်လို့ထင်ပြီးတော့ရန်သူလိုသဘောထားတတ်တယ်။အဲ့တော့ကြောင်းမြတ်ရတနာယူတွေပဲဖြစ်ဖြစ်အဲ့ဒီလိုမေတ္တာစေတနာဆိုတဲ့အရာတွေပဲဖြစ်ဖြစ်တန်ဖိုးနားမလဲသူတွေရဲ့လက်ထဲမှာအချီးနှီးပါပဲ။ဒါကြောင့်ကိုကိုကိုတော်ကိုမပိုင်တာကိုရဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေကိုတောင်းမှကိုအလိုကိုမလိုက်တာဖြစ်တဲ့အတွက်ကြောင့်တပါတော်သူအပေါ်မှာမေတ္တာထားရဲဆိုရင်အဝေးမေတ္တာပဲထားတာဘေးကင်းတယ်စေရနာထားရဲဆိုလို့ရှိရင်လည်းအဝေးစေရနာထားတာပဲဘေးကင်းတယ်စေရနာတွေလွန်သွားတဲ့အခါမေတ္တာတွေလွန်ပြီးတော့တဏှာတွေကျွန်သွားတဲ့အခါကိုပြုပြင်ပေးခြင်းတယ်ဆိုပေမဲ့အနတ္တသဘောအရာပြုပြင်ပေးလို့မရတဲ့အခါကိုကိုပြန်လောင်ကျွမ်းတတ်တယ်ဒါကြောင့်ဥပေက္ခနဲ့နေနိုင်အောင်ကြိုးစားလိုက်မယ်ဆိုရင်ကိုယ့်ရဲ့မေတ္တာတို့စေတနာတို့အစသောတန်ဖိုးရှိသောအရာတွေဒီလည်းပဲတန်ဖိုးမရှိသူလက်ထဲမှာအခြေအနေမဖြစ်တော့အဲ့တော့ကိုတရားကိုယ်တော်ကိုကြိုးစားအားထုတ်ပြီးတော့မေတ္တာပေးတဲ့အချိန်မှာမေတ္တာပေးစေတနာပေးတဲ့အချိန်မှာစေတနာပေးအဲ့ဒီမေတ္တာစေတနာကိုသူကတန်ဖိုးမထားဘူးလို့ခံစားရရင်လည်းမပေးဘဲနဲ့နေလိုက်တာဟာဘေးအကင်းဆုံးပဲမပေးတဲ့လို့မပေးတာသာဖြစ်တယ်မပေးခြင်းလို့မပေးတာမဟုတ်ဘူးအဲ့လိုနေနိုင်ရင်ဘေးကင်းတယ်လို့သာပြောခြင်းဖြစ်တယ်ကိုမေတ္တာကိုကရုဏာကိုမုဒိတာကိုဥပေက္ခတရားတွေနဲ့သာငြိမ်းအောင်သမထဝိပဿနာပွားများရင်းဖြင့်နေနိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ